ကိုစောင့်မျှော်ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ရန်ကုန်မြို့ကြီးရဲ့အစီအစဉ်ကနေဒီနေ့ရိုက်ကူးတင်ဆက်ပေးသွားမှာကတော့မြမရိုးရာစားသောက်ကုန်လုပ်ငန်းများနဲ့ဟိုတယ်လုပ်ငန်းဆိုင်ရာကုန်စည်ပြပွဲအခမ်းအနားပဲဖြစ်ပါရဲ့ရှင်။ဒီနေ့အခမ်းအနားကနေပြီးတော့မြမရိုးရာစားသောက်ကုန်များနဲ့ဟိုတယ်ပိုင်းဆိုင်ရာပြကန်းတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာမို့ပရိသတ်များကနေပြီးတော့စောင့်မျှော်ကြည့်ရှုပေးပါအောင်ရှင်။ပြပွဲမှာဆိုရင်တော့မြမစားသောက်ကုန်လုပ်ငန်းရှင်များမှစားသောက်ပိုင်းဆိုင်ရာထုတ်ကုန်ပစ္စည်းများမြမရိုးရာအစားအစာများကိုခင်းချင်းပြသထားတာပဲဖြစ်ပါတယ်ရှင်။ပြပွဲကတော့ရန်ကုန်မြို့မိုင်းတကွင်းမှာခမ်းနားကြီးကျယ်စွာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါရဲ့ရှင်။ပြပွဲအတွင်းမှာတော့ဆိုင်ကန်းငယ်ပေါင်းများစွာကခင်းချင်းပြသထားတာကိုလည်းတွေ့မြင်ရမှာပဲဖြစ်ပါတယ်ရှင်။ပရိသတ်များရှင်ပြပွဲအတွင်းမှာပါဝင်ပြသခဲ့တဲ့မြမရိုးရာစားသောက်ဆိုင်များအသင်းရန်ကုန်မှာပြသထားတဲ့မြမရိုးရာတိုင်းရင်းသားတို့ရဲ့အစားအစာများကိုခင်းချင်းပြသထားတာကိုလည်းတွေ့မြင်ရမှာပဲဖြစ်ပါတယ်ရှင်။ဒီပွဲကတော့ဒီမြန်မာရိုးရာစားသောက်ဆိုင်လုပ်ငန်းရှင်များအသင်းအနေနဲ့ရန်ကုန်မြို့မှာစားသောက်သူတွေကိုပို့ပြီးတော့သိအောင်ဆိုပြီးတော့ပါဝင်ပြသတာဖြစ်ပါတယ်။ပါဝင်နိုင်တဲ့အသင်းတွေကတော့ဒီမြန်မာရိုးရာအစစ်စစ်ကိုရောင်းတဲ့ဆိုင်တွေပဲပါဝင်လို့ရပါတယ်။ဟိုအခုဆိုလို့ရှိရင်ရခိုင်ရှမ်းကချင်ကအဲဒီဆိုင်တွေအဓိကဟိုအသင်းဝင်တွေဖြစ်ပါတယ်။ကျိုးကျေးဇူးကတော့ဒီရန်ကုန်မြို့မှာနိုင်ငံသားဆိုင်တွေအများကြီးလာဖွဲ့มาတယ်။ယူရီးယားဆိုင်တော့ကိုရီးယားဆိုင်တော့ဒါပဲအဲ့ဒီနိုင်ငံသားဆိုင်တွေလာဖွဲ့တဲ့ချိန်မှာဒီမြန်မာယူရီးယားဆောက်လောက်ဆိုင်တွေကလူတွေကမသိဘဲနဲ့မြုပ်နေဆိုတော့သူတို့ကိုခေါ်ထုတ်ခြင်းနဲ့အနေနဲ့ promotion လုပ်ပေးခြင်းနဲ့အနေနဲ့ဒီအသင်းကိုထောင်ပြီးတော့ဒီလိုပြပွဲတွေမှာလာပြီးတော့ပါဝင်တာဖြစ်ပါတယ်။အတိကတော့ဦးလောကဦးဆိုင်ကတော့ဘဒုံမာစားသောက်ဆိုင်ပေါ့နော်ဘဒုံမာအနေနဲ့ကတော့မြန်မာစားဟိုအတိကစပက်ရှယ်လစ်ဆိုတော့နောက်ပြီးတော့တပိဆိုင်ကြီးကရခိုင်ပါတယ်ရှမ်းပါတယ်ကချင်ပါတယ်မွန်ဆိုင်ပါပါတယ်နောက်ထပ်ပြီးတော့ဝါဆိုင်လည်းရှိတယ်တပိတိုင်းသားဆိုင်တွေလည်းနောက်ထပ်တိုးဖို့ဆိုပြီးတော့ဒီပွဲပြီးလို့ရှိရင် member like ခေါ်မှာပါပရမစားသောက်ဆိုင်အနေနဲ့ကတော့အဓိကရည်ရွယ်ချက်ကတော့ဒီမြန်မာစားသောက်ခြေအဖြစ်လူတိုင်းကစီအလိုများတယ်ကျမရင်းနဲ့မညီညွတ်ဘူးဆိုတော့အဲ့ဒီစိတ်ကိုကောင်းနေအောင်ဖြောက်စေခြင်းလို့မြန်မာစားချက်ကလေးကစီလျှော့ပြီးချက်တယ်အချို့ဘိုးတွေဘာတွေမတုံးဘူး MSG ပေါ့နော်ဆိုတော့ဒီမြန်မာစားစားဒီအပြင်လည်းဒီကျမရင်းနဲ့ညီညွတ်ပါတယ်ဆိုပြီးတော့အဲဒီ message ကိုပေးခြင်းနဲ့ဘောနဲ့ဒီဆိုင်လောက်ဆိုင်ရောင်းနေတာပါဆိုတော့အဲဒီအချက်ကလည်းအတော်လေးကိုအောင်မြင်ပါပြီလူတိုင်းကသိပါတယ်ဒီကျမရင်းနဲ့ညီညွတ်တဲ့စားဆိုင်စားတော့ညီမစားစားမယ်ဆိုလို့ရှိရင်ဘယ်လိုမှတော့ကြပါပါ